င်္ဂလာပါပြန်လည်ကြိုဆိုပါရစေအခုဆိုခေတ်သစ်ပြောင်းပြီအစီအစဉ်ပရိသတ်တွေဖုန်းခေါ်လို့ရပါပြီဖုန်းနံပါတ်ကတော့39450999464ပါအဲ့တော့ဒီနေ့တိုင်ပင်ဆွေးနွေးမယ့်အကြောင်းအရာလေးကတော့ပြဿနာဘယ်လိုဖြေရှင်းမလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ရှင့်ဟုတ်ကဲ့ဖုန်းခေါ်လို့ရှိရင်ဒီမိသားစုတို့ထားပေးပါပြီးတော့လို့ရှိရင်မက်ဒစင်ရဲ့အတန်လေးကိုအာယုံဆိုင်ပြီးတော့ထောင်းပေးပါပြီးတော့ဒီနေ့ခေါင်းစဉ်လေးမှာဝင်အောင်လို့မေးပေးပါလို့တာရခန့်ကျင်ပါတယ်ရှင့်ဟုတ်ကဲ့ပါကဲပြဿနာတွေကိုဘယ်လိုဖြေရှင်းကြမလဲပေါ့နော်အခုလက်တော်မှာကိုယ်တိုင်ခံစားနေရတဲ့ဒီပြဿနာတွေနဲ့ပတ်သက်ပြီးဆရာမအကောင်းဆုံးကြံ့ကြံ့ပေးသွားမှာပါနော်ပါတယ်ပထမကောင်းပါလေ Hello မင်္ဂလာပါခေတ္တပြုံမေးစီစီရပါရှင် Hello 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 မင်္ဂလာပါနောက်ကတော့တန်ကိုပြန်ချင်တယ်ဖုန်းခေါ်တဲ့အခါကျရင်ပရိသတ်တွေတခုလည်းတောင်းဆိုကြပါတယ် TV အတန်လေးတိုးပေးထားပါနော် Hello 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 โอเคคิดถึงมีซีซั่นนะโอเคมิงลาบาคิดถึงมีซีซั่นอ่ะบาရှင်อ๋อโอเคมาหว่าเลยนี่มาโอ้บลูโฮมเนี่ยเสียมาติดแท้เลยโอเคมามีไปบามั้ยเปล่าบานี่มาโอ้โหญาติรู้มาบ่เนาะโหญาติชื่อเลยกว่าโอเคไอ้อาม่าก็เลยไอ้นาเป็นญาติก็เลยไอ้นาเป็นโอเคบ่เนาะบลูโฮมเนี่ยตัวกูประมาณအထင်မြင်မှားနေတာပေါ့နော်ကိစ္စတိုင်းကိစ္စတိုင်းမှာကိုကစေတနာနဲ့ပြောတဲ့ဟာကိုသူကအထင်မြင်လွင်းနေတယ်ဟုတ်ကဲ့နောက်ပြီးတော့အခုချိန်ထိလည်းသူနဲ့လည်းစကားကိုမခေါ်ဖြစ်ဘူးပေါ့နော်ဒါမဲ့အခုချိန်မှာအမေရဲ့ဇမိုင်းကသူနဲ့ကမေးဖို့ခေါ်ပြောအဆင်တော့ရှိတယ်ဟုတ်ကဲ့ဒါမဲ့ဒီသူကပဝင်းချင်းနေပဲသူကပဝင်းချင်းကိုသူကအကောင်းမြင်တယ်ကိုပေါ်မှာကြားလို့ရှင်လုံးဝဟိုဒသိန်းလိုမျိုးသွားလို့မျိုးဆက်ဆံနေညီမအရင်တယောက်ကိုအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးသားတော့အမအရင်ဖြစ်တဲ့ဟာကိုဘက်ကလည်းအမှားမရှိဘဲနဲ့သူ့ဘက်မှာလည်းအမြဲတမ်းပေါ့နော်ဟိုအကြီးတယောက်လိုမျိုးယူသေးပြီးနားလေတယ်ဒါပေမဲ့သူကဘူးချီကြီးကိုကိုဘက်မှာနှင်းဆောင်နေတယ်အော်အဲ့လိုလူမျိုးကြတော့ကိုကဘလို့ဆက်ဆံရမလဲရှင်အော်အဲ့ဆိုရင်ဟာဆရာမကိုမေးပြမယ်နော်ညီမလေးသူ့ကလေးပမာဆိုလဲကွာကိုကတကယ်အမေလူမျိုးရောအတော်လူမျိုးအမားလူမျိုးအမြဲတမ်းဟိုအောက်ခြေတိတ်ခုန်လိုက်လုပ်ပြီးဒါပေမဲ့အခုချိန်မျိုးသူကအမြင်ကိုဆောင်နေတာဟုတ်ကဲ့ညီမလေးဟုတ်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 ကဲ့ကျေးဇူးပါတယ်နော်ဟုတ်ရပါတယ်အဲ့ဆရာမပြောပြမယ်နော်ညီမလေးကျေးဇူးပါပါဟုတ်ကဲ့ကျေးဇူးပါဆရာမအခုကဒါပေါ့နော်အဲမိသားစုပြဿနာပေါ့ဘယ်လိုပြောလဲဆိုတော့ဒီပေါ့ညီမနှစ်ယောက်ရှိတယ်အဲအမဖြစ်သွားလဲအိမ်ဆောင်တယ်အခုဖုန်းဆက်တယ်ညီမလေးကလည်းအိမ်ဆောင်တယ်ပေါ့နော်အဲ့မှာဆိုရင်အမဖြစ်သွားသူ့ပေါ့အမြင်ဆောင်နေပေါ့အဲမတည့်ကြဘူးပေါ့နော်ဒါပေမဲ့ဟိုအဲ့လိုမျိုးနေရနေပြောစကားမပြောဘဲနေလာခဲ့ကြပြီဒါပေမဲ့အခုအမေကျမ်းမာရေးကြပေါ့နော်ဟိုမေပြုစုရင်းနေပေါ့ဒါလိုပဲမေထုခေါ်ပြောတော့ရှိတယ်ညီမအရင်နေပေါ့ဘယ်လိုဖြစ်နေရဲ့တဲ့ဒါကိုဘက်ကတော့သူ့ရဲ့ဟိုကလေးတွေကအစားသူ့ရဲ့ကလေးတွေကိုလည်းဟိုအမေလူမျိုးအတော်လူမျိုးပေါ့နော်အကောင်းဆုံးဆက်ဆံနေရဲ့ဒါပေမဲ့အမဖြစ်သွားကြတော့ပဝန်းကျင်စကားပဲနားထောင်နေပဝန်းကျင်ကအကောင်းမြင်နေသူ့ပေါ်ကြတော့အမြင်ဆောင်ပြီးတော့အကောင်းမမြင်ဘူးပေါ့ဒီလိုဖြစ်လာတဲ့အခါမှာကိုဘက်ကဘယ်လိုပြန်ပြီးတော့သူ့ကိုဆက်ဆံနေလဲဘယ်လိုဖြေရှင်းနေလဲအားလေးကိုလည်းပြောပြပြပါဦးမယ်ဆရာမအာဟုတ်ကဲ့ပါညီမလေးဟုတ်ဟိုဒါညီမအရင်နေပေါ့နော်ဟောညီမအရင်ဆိုတာဟိုတွေးသားခြင်းပေါ့နော်ဟောတွေးရင်းသားရင်းဆိုစကားလေးတစ်ခုလည်းရှိပါတယ်အာဒီလိုရေဟိုပါရေကိုဓာတ်နဲ့ဖြတ်လို့မပြတ်တလို့မျိုးပဲပေါ့နော်တွေးသားဆိုတာကတော့ဘရုံးမှာတော့မပြတ်ပါဘူးဆိုတော့ဒီလိုမျိုးဒဇိန်ဝင်လာတဲ့အချိန်မှာဒဇိန်ဝင်လာဆိုတာအိမ်အောင်ကြတာ ਉਹ တချို့ကြတော့လဲဒဇိန်ဝင်လာတယ်လို့ခေါ်တယ်ဒါပေမဲ့ဒဇိန်ဝင်လာတယ်လို့သတ်မှတ်နိုင်တယ်လို့မျိုးဥမာလူတွေကပြောကြတယ်ပေါ့နော်မိသားစုမှာတယောက်ယောက်ကအိမ်အောင်ကြသွားတယ်ဟိုညီကမောင်နှမတွေအိမ်အောင်ကြသွားရင်ဒဇိန်ဝင်လာတဲ့ခါကြရင်အနောက်ရှက်ဖြစ်ကြတယ်လို့ပြောတယ်။ဒါပေမဲ့ဒါကအတွေးအမြင်တစ်ခုပေါ့နော်။ဟိုဒဇိန်ဝင်လာတယ်လို့တွေးလို့ရတယ်လို့မျိုးမိသားစုဝင်တိုးပွားတယ်လို့လည်းတွေးလို့ရတာပဲနော်ဟိုလူတွေကဒဇိန်ဝင်နေဒဇိန်ဝင်နေအဲ့လိုမတွေးရဘူးပေါ့ကို့မိသားစုဝင်တယောက်တိုးပွားလာတယ်အဲ့လိုမျိုးတွေးလိုက်လို့ရှိရင်ဒါလေးတွေကဘာပဲပြောကို့ရဲ့စိတ်ကလေးကတော့အနည်းဆုံးတော့ပြင်းငိမ့်သွားမယ်ဒဇိန်ဝင်လို့သဘောမထားဘဲနဲ့ဝင်လာတဲ့သူတွေကိုကို့ရဲ့ဒီ relationship အသစ်ပေါ့နော်ဒီလိုဝင်လာတဲ့ဇနီးခင်ပွန်ဒါတွေဒီမိသားစုမှာတိုးပွားလာတယ်အာဒါမိသားစုဝင်တယောက်တိုးပွားလာတယ်အဲ့လိုအခါအဲ့လိုမျိုးခံယူလိုက်ပြီးလို့ရှိရင်အမြင်တွေကဘာပဲပြောနည်းနည်းလေးပို့ပြီးတော့ဟိုကောင်းမွန်လာမယ်လို့မထင်နဲ့နောက်တစ်ခုကအခုအမအနေပြီးတော့သူကနည်းနည်းဟိုအထင်လွဲနေတယ်ပတ်ဝန်းကျင်စကားကိုနားယောင်နေတယ်ပေါ့နော်ဆိုတော့ဒါဒီလေးပဲအခိုက်အတန့်ကာလတစ်ခုဖြစ်ပါလိမ့်မယ်ဟောမထင်တာကတော့လေဘာလို့ဆိုတော့သူနဲ့ကိုနဲ့ကညီမဆိုလို့ရှိရင်သူ့ရဲ့အမေကလည်းကိုယ့်ရဲ့အမေသူ့အဖေကလည်းကို့အဖေအားလုံးကဒီလောက်ရင်းချတာရှိဦးမလားနော်ခုနပတ်ဝန်းကျင်ဆိုတာတစိမ့်နေပါပဲဒါပေမဲ့နီးစပ်လို့နားယောင်နေဆိုတာကတော့လေဖြစ်နိုင်ပါတယ်ဟောဒီခါကျတော့ကိုယ့်ရဲ့သွေးသားကိုအထင်မြင်လွဲတယ်ဆိုတာလည်းဖြစ်နိုင်ပါတယ်ဒါပေမဲ့သွေးသား
သည်ဘယ်တော့မှမထင်တာတော့နိဟိုဘလူပဲဖြစ်ဖြစ်အချိန်ကာလတစ်ခုရောက်လို့ရှိရင်ကိုသွေးသားကတော့ကိုသွေးသားပဲသွေးသားကစကားပြောမယ်လို့မထင်ပါနဲ့အားကြောင့်မလို့သူ့အနေနဲ့ပတ်ဝန်းကျင်ကနေပြီးတော့ပြောတဲ့စကားတွေကိုနားယောင်နေလို့ထင်တာကလည်းသူ့အထင်ဖြစ်ပါလိမ့်မယ်ဟာတခါလေးကျရင်ဟိုကိုကပြန်တွေးကြည့်ပြီးတော့အာငါမှတော့ပတ်ဝန်းကျင်ပြောတဲ့စကားကိုနားယောင်နေတယ်ဒါတော့ဟိုဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးဒါသူ့ရဲ့တစ်ဖက်သက်အမြင်အထင်မြင်လွှဲမှားမှုလည်းဖြစ်နိုင်တယ်လို့မထင်တယ်လေဟိုငါမှငါ့ကိုတစိမ့်လိုမျိုးဟိုဆက်ဆံနေတယ်ဟိုဘက်ကိုနားယောင်နေတယ်ဒါပေမဲ့ဟိုမှာကျတော့လေနီးဆက်လို့ပို့ပြီးတော့ခင်မင်းရင်းနှီးသွားတာလည်းဖြစ်နိုင်တဲ့အတွက်ကြောင့်မလို့အမအပေါ်မှာလည်းအထင်မြင်မလွဲမိအောင်လို့ကိုယ်စိတ်ကိုယ်ကိုယ်လည်းပြန်ပြီးတော့ဖြေပါလို့အမပြောခြင်းတယ်လို့ခုနပြောသလိုသွေးသားကစကားပြောမယ်ဒါကြောင့်မလို့ဒီသွေးသားတဲ့ရင်းချတာမရှိဘူးဆိုတဲ့ဟာလေးကိုအမြဲတမ်းတွေးထားရင်တစ်ချိန်မှာနားလည်မှုပြန်ရလာလိမ့်မယ်အခုလက်တလုံးမှာတော့မေတ္တာလေးနဲ့ရှင်ပြီးတော့ပဲကိုယ့်ရဲ့အမအပေါ်မှာအထင်မြင်မတိမ်းဆောင်မဲနဲ့နူးညံ့သွားဆက်ဆံပါပြည်လည်မဲ့အချိန်တစ်ခုကိုမေတ္တာနဲ့စောင့်မျှော်နေပါလို့ပဲပြောချင်ပါတယ်မြတ်တာပါပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ညီမတွေကအဲ့လိုပဲဒီလိုလမ်းညီမနှစ်ယောက်ပဲရှိတယ်အဲ့နှစ်ယောက်ထဲနေအောင်နော်ဟိုတစ်ချက်ချင်းနဲ့ရန်ဖြစ်လိုက်ပြန်ချစ်လိုက်ပဲဒီလိုပဲနေနေကြတာပဲတော့ညီမလည်းလိုပါပဲဟုတ်တယ်ရောအကောင်းဆုံးဖြစ်ရှင်နိုင်ပါစေလို့နော်ဒုတိယကောလေးဝင်ပြီ Hello မင်္ဂလာပါခေတ္တပြုံမေးအစီအစဉ်ရပါရှင် Hello ဖုန်းဆောင်နေပါတယ်အော်ခေါ်တဲ့အချိန်လေးမှာအဲနောက်ကတူတူတန်လေးတော့တူပေးထားပါရှင့ Hello မင်္ဂလာပါခက်တပြုံမေးအစီအစဉ်ရပါရှင် Hello ဒီနေ့ခေါ်ဆိုတော့တလီအင်းဆိုပြီးတော့ပြန်ပြောဒီနေ့ခေါ်ဆိုတော့တယ်လီဖုန်းနဲ့ဆိုပြီးတော့ second call ဝင်လာတယ်ဟုတ်ကဲ့အချိန်လေးရှိပါသေးတယ်Hello မင်္ဂလာပါဟုတ်ပါပြီခင်ဗျာပါပါရှင်ဟုတ်ပါရှင်ဟုတ်မှကျွန်တော်တင်ရိုင်းနှခုလောရှိလို့မေးချင်မေးရတင်ရာနှစ်ခုပေါ့ဟုတ်ကဲ့ဟုတ်ကဲ့မဟုတ်မေးပါဆရာမရဲ့အသက်ရနောက်ပြီးတော့ဆရာမဘယ်ချင်းရစာရည်ရဆိုရဲပါဟုတ်ကဲ့နောက်ပြီးတော့နောက်တစ်ခုကမှအဲ့ဒီပြဿနာတစ်ခုဖြစ်လာပြီဆိုလို့ရှိရင်ဖြစ်တင်တာနဲ့ဖြစ်တယ်ဟာဆိုတာရှိရမှဟုတ်ကဲ့ဖြစ်တင်တာဥစားပြတင်တာဖြစ်တင်တာဥစားပြတင်တာဆိုတာအဲ့ဒါချက်တော့မေးပြပါမနော်ဟုတ်ကဲ့ဟုတ်ကဲ့မေးပြပါမယ်မောင်လေးဘယ်ရဆက်တာလဲမသိရှင်ဟုတ်ပါကျွန်တော်မရန်ကုန်ပါဘူး။ရန်ကုန်ဆက်တာ။ဟုတ်ကဲ့ကျေးဇူးများတင်ပါရနော်။မှတ်ပေးပါမယ်။ဟုတ်ကဲ့ကျေးဇူးပါ။ဟုတ်ကဲ့ပါရှင်။ဆရာမအခုမေးတာဆရာမအကြောင်းအရင်မေးပါတယ်။ဆရာမရဲ့အသက်ရေဘယ်ချိန်ကနေစပြီးတော့စာရည်ရေးဖြစ်တာလဲ။ဟုတ်ကဲ့။နောက်တစ်ခုကကြတော့ပြဿနာဖြစ်လာတဲ့အခါကျရင်ねဖြစ်ချင်တာနဲ့ဖြစ်တင်တာပေါ့နော်။နှစ်မျိုးရှိရတဲ့နေရာမှာဘယ်လိုမျိုးအဲဘယ်ဟာကိုစဉ်းစားပြီးတော့အကောင်းဆုံးဖြေရှင်းရမလဲဆိုတာကိုပြောပြပေးပါတဲ့။အော်ဟုတ်ကဲ့။အဲ့ဆိုရင်ဟိုပြဿနာဟိုအရင်ပြောမယ်နော်။ပြီးမှမှအကြောင်းပြောပါမယ်။ဟုတ်ကဲ့။ဟိုပြဿနာဆိုတဲ့အခါကျတော့ဖြစ်ချင်တာနဲ့ဖြစ်တင်တာလူတွေမှာဟိုဖြစ်ချင်တာလည်းရှိတယ်ဖြစ်တင်တာလည်းရှိတယ်။ဒီခါလေးကျတော့ဖြစ်ချင်တာနဲ့ဖြစ်တင်တာထပ်တူကြရလည်းရှိတယ်။ဒါပေမဲ့ဖြစ်ချင်တာတသက်ဖြစ်တင်တာတသက်မတူတာမျိုးပေါ့နော်။ကိုဖြစ်ချင်တာတမျိုးတကယ်တမ်းဖြစ်တင်တာတမျိုးဖြစ်တင်တာတမျိုးဖြစ်ချင်တာတမျိုးမတူတာရှိတယ်လို့ဖြစ်ချင်တာနဲ့ဖြစ်တင်တာထပ်တူကြရလည်းရှိတယ်။အဲ့ဒါကျတော့ကိုယ့်ရဲ့အတွေ့အကြုံမှမူတည်ပြီးသူကိုယ်တိုင်ဆုံးဖြတ်မှာအဲ့ဒါကျတော့အမပြောလို့မရဘူး။ဖြစ်ချင်တာရဲ့ဖြစ်တင်တာရဲ့အဲ့နှစ်ခုကြားထဲမှာဆုံးဖြတ်တင်လား။ဒါမှမဟုတ်ဖြစ်ချင်တာဘက်ကိုအလားအသားပေးပြီးတော့ဆုံးဖြတ်လိုက်ရင်ကောဟိုဘက်ကဖြစ်တင်တာနဲ့ဘလောက်side effect ဖြစ်လာနိုင်တယ်လေပေါ့เนาะဖြစ်တင်တာတခုကိုပဲဆုံးဖြတ်လိုက်ရင်ကောဟိုဘက်ကကိုယ့်ရဲ့စိတ်ခံစားမှုဒီဖြစ်ချင်တာကိုယ့်ကိုဘယ်လောက်ဒုက္ခပေးပြီးတော့စိတ်ခံစားစိတ်ဝေဒနာခံစားရမလဲဒါဒီသူကိုယ်တိုင်ဆုံးဖြတ်ရမှာဖြစ်တဲ့အတွက်ကြောင့်မလို့မကဒီလိုရှိတယ်ဆိုတာပဲပြောနိုင်မယ်ဒါပေမဲ့သူ့ဖြစ်ချင်တာအတိုင်းဆုံးဖြတ်ပါဖြစ်တင်တာအတိုင်းဆုံးဖြတ်ပါလို့တော့ပြောလို့မရဘူးအဲ့နှစ်ခုကြားထဲမှာဖြစ်ရှင်းမလားဒါမှမဟုတ်ဒီလိုမျိုးတစ်ဖက်ဖက်ကိုလိုက်လိုက်လို့ရှိရင်သူ့မှာနစ်နာသွားမှုသူ့ရဲ့စိတ်ခံစားမှုကဘယ်လိုရှိတယ်လဲဆိုတာကတော့သူကိုယ်တိုင်ပဲဆုံးဖြတ်မှာအဲ့ဒါတော့မအဲ့လိုပြောချင်တယ်နောက်တစ်ခုကပြဿနာဘယ်လိုပြဿနာမျိုးပဲကြုံရကြုံရအမတစ်ခုလေးထပ်ပြောချင်တာပါလဲဆိုတော့ပြဿနာတိုင်းမှာအမြဲတမ်းဆိုးကျိုးကြီးပဲရှိတာတော့မဟုတ်ဘူးပြဿနာကြောင့်မဟုတ်လို့ပို့ပြီးတော့ကောင်းတဲ့ဟာတစ်ခုကိုလည်းရလာနိုင်တာလည်းရှိတယ်ပြဿနာတွေကြုံလာတဲ့အတွက်ကြောင့်မလို့ခုမှအခက်ခဲတွေကိုဖြေရှင်းနိုင်တဲ့တတိတွေပို့ပြီးတော့ကောင်းလာမယ်အခက်ခဲတွေကိုဖြေရှင်းနိုင်မယ်ဒီစဉ်းစားတွေးခေါ်မှုတွေပို့ပြီးတော့ကောင်းလာနိုင်မယ်ဒါကြောင့်မလို့တစ်ခါလေးကြားလို့ရှိရင်တစ်ဖက်ကဆိုးဖို့ဖြစ်လာတာတစ်ခုကလည်းကောင်းမှုဖြစ်လာတာဆိုတာလည်းရှိနိုင်တယ်ပြဿနာတိုင်းကြီးအဆိုးကြီးပဲပေးတာမဟုတ်ဘူးအကောင်းကိုလည်းပေးနိုင်တယ်သူ့မှာလည်းကောင်းမွန်တဲ့ဟာတွေရှိတယ်ဆိုတာလေးကိုလည်းခံယူထားဖို့ပြောချင်တယ်ဟုတ်ကဲ့ခုနပြောတာဆီယာမအကြောင်းပါပါကြာချင်းရစာရေးစာရေးဟောဆီယာမဆယ်တန်းအောင်ငါစာရေးရစပြီးတော့စာရေးဖြစ်တာပါဒီမတိုင်ငယ်ဒီ၈တန်းတို့ဘာလို့ကတော့ဒီတိုင်းကဗျာလေးတွေဆက်ရိုးရိုးစာတို့ပေးစာလေးတွေရေးပေါ့နော်တကယ်စာရေးဖြစ်တာကတော့အမဒီဆယ်တန်းအောင်ပြီးတော့အကြောင်းဆီယာမလုပ်ငန်းအကြောင်းဆီယာမအလုပ်လုပ်နေတဲ့အချိန်အသက်၈နှစ်မှာစပြီးတော့စာရေးဖြစ်တာပါဟုတ်ကဲ့ဟုတ်ကဲ့ကြာပြီနော်ဟုတ်ကဲ့အသက်မေးတာကတကယ်တော့သူကဟိုအသက်ကများသောအားဖြင့်အသက်ကတော့မမေးကြဘူးပေါ့နော်ဒါပေမဲ့အမကလည်းဟိုရုပ်ရှင်
ှင်မင်းသမီးလည်းမဟုတ်ဘူးဟိုကိုကနော်ဟိုအသက်ကိုဖုံးကွယ်ထားမှာမဟုတ်ပါဘူးအမကဒီဝိထုတွေမှာလည်းနောက်ဘက်ကကိုရေးထုတ်ဘက်ဒီမှာလည်းအခုနှစ်တကရေအပြည့်အစုံပါပါတယ်အမ45နှစ်ရှိပါပြီဟုတ်ကဲ့ဟုတ်ကဲ့လာကျေးဇူးတင်ပါတယ်ဟုတ်ကဲ့စာပေများနဲ့နှုတ်ပြနေတာပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲဒါဆိုရင်တော့နောက်ဆုံးဖုန်းကတကောပဲလက်ခံလေးရတော့မှာပါအချိန်လေးပြည့်တော့မှာပါရှင့် Hello မင်္ဂလာပါခေတ္တပြုံမီစီစီရပါရှင့် Hello Hello ဟုတ် Hello မင်္ဂလာပါရှင့်ခေတ္တပြုံမီစီစီရပါဟုတ်ကဲ့ရှင့်မာသရီးဖုန်းอ่ะခင်ဗျာမအောင်မိကြည့်လို့ပါရှင့်ဟုတ်ကဲ့မိပါရှင့်မိပါမယ် Hello ဟုတ်ကဲ့နော်ဟုတ်ညီမလေးရတယ်ဖုန်းနဲ့အတမ်းနဲ့နားထောင်ပြီးပြောနော် TV တန်လေးနည်းနည်းလေးရှော်လာပြီနော်အော်ဟုတ်ဟုတ်ဟုတ်ဟောသမီးဆိုရင်ပေါ့နော်ဟုတ်ကဲ့အဲ့လိုမျိုးအမားနဲ့ဆိုရင်အဆင်မပြေဘူးအမကိုရေကမိသားစုနဲ့ဝေးနေတော့ဟုတ်ကဲ့အဲ့လိုမျိုးပေါ့ပြောမပြောဘူးမခေါ်မပြောဖြစ်နေတယ်ဟုတ်ကဲ့ပြဿနာဖြစ်ထားလို့လားညီမလေးတို့ဟုတ်ကဲ့ရှင်ဘယ်ရောမအဖေလည်းမရှိအမေလည်းမရှိတော့ဘူးဟုတ်ကဲ့ကိုယ်ဒီမှာကိုအမကလည်းအမေလိုပဲပေါ့ကိုတစ်ခါလေးနေတာဟုတ်ကဲ့သူကဟိုဂျာတော့ညီမလေးလိုအဲ့လိုမျိုးမရှိဘူးဟိုလည်းမရှိတော့ဘူးလေဟုတ်ဟုတ်သူစိတ်ကလည်းကိုနားမလဲအဲ့ဘလိုလေးနားလဲအောင်လို့ကိုကအမတယောက်ကိုဆက်ဆံပေးရမလဲပေါ့ဟုတ်အဲ့ညီမတို့ကအိမ်ခွဲပြီးတက်စီနေကြရလားဟင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဒါကအိမ်နောက်ပဲပါရှင်ဩဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုရင်ဟိုဆံမောက်မေးပေးပါမယ်เนาะညီမလေးဖះဆက်တာလေဟုတ်ကဲ့သမီးအားဝါလေးပေါက်ခေါက်ဆက်တာပါပေါက်ခေါက်ဆက်တာဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဆရာမောင်မေးပေးပါမယ်နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဟုတ်ပါလေညီမလေးလားညီမလေးပဲမညီမနှစ်ယောက်ပေါ့နော်ဟိုအဖေဖြစ်သူလည်းမရှိတော့အမေလည်းမရှိတော့ဆိုတော့တဲ့ညီမနှစ်ယောက်ကအမမတော့ညီမဖြစ်သူကတော့ကို့အမနဲ့ပေါ့နော်ဒါချစ်ချစ်ခင်ခင်နေကြတာပေါ့ဒါပေမဲ့အမဖြစ်သူကကြတော့အဲ့လိုမျိုးတိတ်မခေါ်မပြောပုံစံမျိုးဖြစ်နေရဲ့တဲ့နောက်နှစ်တယောက်နှစ်တယောက်လည်းအိမ်ခွဲနေကြတာဆိုတော့လေအဲ့တော့ဘယ်လိုမျိုးဟိုပေါ့နော်သူ့အမနဲ့ချစ်ချစ်ခင်နေရအောင်ဘယ်လိုဖြည့်ရှင်းတင်လဲအဲ့ဟိုပေါ့နော်အဆင်ပြေအောင်ဘယ်လိုလုပ်တင်လဲပေါ့ဒါဆရာမအကြံဉာဏ်လာတာသူကအိမ်နောင်တွေလားအိမ်နောင်တွေပေါ့အဲ့အိမ်နောင်တွေပေါ့နော်မိသားတွေလည်းမရှိတော့ဘူးမိသားတွေလည်းမရှိတော့ဘူးမရှိတော့ဟိုသူတို့အမသူတို့ရဲ့ပြဿနာပေါ့နော်သူတို့ပြဿနာသူတို့ဆက်ဆံရေးကတော့အမမတိတဲ့အတွက်ကြောင့်မလို့အမတေချာတော့မပြောနိုင်ဘူးဒါပေမဲ့အမပြောနိုင်တာတခုကတော့မိသားတွေလည်းမရှိတော့ဘူးဆိုလို့ရှိရင်ဒီညီမနှစ်ယောက်တည်းပဲရှိတယ်ဆိုလို့ရှိရင်ဒီသွေးသားဒါသွေးသားလို့လည်းခေါ်တယ်လို့မျိုးရိုးလို့လည်းခေါ်တာပေါ့ကိုယ့်ရဲ့မျိုးရိုးပေါ့နော်ဟောသူတို့တွေကမွေးဖွားလာတဲ့သားသမီးတွေကတော့နောက်မျိုးရိုးဆင်သက်ရှိမယ်ဒါသူတို့ရဲ့သူတို့မျိုးရိုးမှာဒီညီမနှစ်ယောက်ပဲရှိတယ်သူ့မှာသားသမီးဆင်သက်လာရင်တော့ဆင်သက်သွားမယ်ပေါ့ဟောမိသားတွေတောင်မရှိမိသားတွေတောင်မရှိတဲ့အချိန်မှာပို့ပြီးတော့ဆီးယုံရမှာပို့ပြီးတော့ချစ်ခင်ရမှာဟောဒါကြောင့်မလို့မိသားတွေမရှိတော့တဲ့အချိန်မှာပို့ပြီးတော့ဆီးလုံးဖို့ပို့ပြီးတော့ချစ်ခင်ဖို့ဆိုတာဒီသူကိုယ်တိုင်ရလည်းပဲကို့အမပေါ်မှာတကယ်ကိုနူးညံ့သိမ်မွေးစွာနဲ့ဆွဲဆောင်နိုင်ဖို့ပေါ့နော်ဟိုစီယုံသိမ်သွင်းနိုင်ဖို့လိုပါတယ်အမထင်တာတော့လေဘာဖြစ်ဖြစ်ကို့အမကိုအများသောအားဖြင့်အမတွေကတကူကောင်းတချို့ကြတော့လေတချို့အမတွေကဟိုပို့ပြီးတော့ဂရုဏာကြီးတယ်ပို့ပြီးတော့ညီမကို့ရဲ့ညီကိုမောင်နှမတွေကိုအမကြီးအမိအရာရှိတယ်လို့မျိုးတချို့ကြတော့လေအတ္တကြီးတာတွေရှိတတ်ပါတယ်ဒါကြောင့်မလို့ဘာဖြစ်ဖြစ်ကို့အမကိုကိုကလည်းတတ်နိုင်ဆုံးနဲ့ဟိုညီမလေးတယောက်အနေနဲ့ဟိုညီမလေးပဲကွယ်ချွဲသိမ့်ရင်ချွဲလိုက်ပေါ့ဟုတ်ဘူးလားနော်ချွဲသိမ့်ရင်ချွဲလိုက်ပေါ့တဖြည်းဖြည်းနဲ့အမကပြန်ပြီးတော့ကျင်လာလာမှာပေါ့အော်ဒါကြောင့်မလို့ဘာဖြစ်လို့အမပေါ်ကိုချွဲသိမ့်ရင်လည်းချွဲလိုက်ပါပြီးလို့ရှိရင်အမကို့ပေါ်ကိုချစ်ခင်ရင်းနှီးမှုရအောင်လို့ကို့ဘက်ကလည်းပဲအတတ်နိုင်ဆုံးအမကိုဖြူဆိုင်ပေးလိုက်ပါအဲ့ခါကျလို့ရှိရင်တုံ့ပြန်နဲ့မေတ္တာကိုရရှိလာမှာပါလို့ဘာပြောချင်ပါတယ်ဟုတ်ကဲ့ညီမရဆိုးနေတယ်ညီမရတော့ဒီလိုပါပဲညီမရခံစားနေရဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါချစ်တပါရနော်ဒါဟိုပြောမယ်ဖုန်းဆက်တဲ့ပရိသတ်တွေပဲဖြစ်တာမဟုတ်ပါဘူးဒါတော့အကုန်လုံးဒါဒီလိုမျိုးကိစ္စလေးရင်ဆိုင်နေရဒါရင်ဆိုင်နေရဲ့ပြဿနာလေးပါနော်ပြီးတော့စိတ်တက်မကြပါနဲ့စိတ်မညစ်ပါနဲ့ပြီးတော့အရန်ချစ်တာလည်းအညီမရဟုတ်တယ်ချစ်တာလည်းအညီမရချစ်လိုက်ပြီဆိုရင်လည်းသူတို့ပဲဟုတ်တယ်ပြီးတော့မသိစိတ်ကတော့ညတာပါတယ်စတာပါချစ်ကြပါဟုတ်တယ်ဟိုသူတို့ပြဿနာတွေခိုင်ကြဟိုမေးကြတာပေါ့နော်သူတို့မှပြဿနာတွေရှိရဲ့ဆိုတော့ဒါမဲ့လူတိုင်းလူတိုင်းမှာလည်းပြဿနာလည်းမကင်းသလိုအခုလိုမျိုးထိုင်နေကြတဲ့မမတို့အကုန်လုံးတွေမှာလည်းတစ်ခုမဟုတ်တစ်ခုပြဿနာတွေရှိတာလာပါပဲပြဿနာကိုကိုဘလို့ခံယူတယ်လဲပုံမှာပဲမူတည်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆရာမကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့အောက်ခေါ်ပဲပရိသတ်တွေလည်းကျေးဇူးတင်ပါတယ်နောက်လာမယ့်အပိုင်းမှာတော့ခေတ္တပြုံရဲ့ Facebook page မှာပရိသတ်တွေမေးထားတဲ့ပြဿနာဒါဘလို့ဖြေရှင်းမလဲဆိုတဲ့အကြောင်းအရာငါးဆယ်အောင်မေးထားတဲ့အကြောင်းအရာတွေဆရာမနေအချိန်ရသေးပြန်လည်းဖြေကြားပေးသွားအောင်မှာဖြစ်ပါတယ်အခုတော့ဒီမှာခဏလေးနားအောင်မယ်နော်